ဆိုလံအနန္တ၅ပါးကိုရှ िख ိုးပါဤဖျာအနန္တ၅ပါးကိုရှ िख ိုးပြီးတဲ့နောက်ဘုန်းကြီးကြေညာထားတာနောက်ပိုင်းဟောမဲ့ဇာလန်းကသူများမကောင်းကြံကို့ဘေးဒဏ်ထိဒီတရားကိုဟောမယ်လို့ကြေညာထားပါသူများကိုဖြစ်စေခြင်းနာကမကောင်းအောင်ဒုက္ခဖြစ်အောင်သေခြင်းပျက်စီးအောင်ဆင်းရဲအောင်မွဲအောင်အဲ့ဒါလို့ဖြစ်စေခြင်းနဲ့ဗျာပါဒတရားသည်သူများမိမိကြံတယ်လို့မဖြစ်ဘဲနဲ့ဒီဘေးဒဏ်นี่ကိုယ်ပြန်ပြီးတော့ထိတတ်ပါတယ်အဲ့ဒီအကြောင်းလေးကျုပ်ဟောခြင်းလို့တခြားမဟုတ်ပါဘူးပြိဿကျွတ်တို့ဘုရားကိုတော်မြတ်ကြီးလက်ထက်တော်ကကောတလခေါ်တဲ့တိုင်းမှာအင်ဂျေတထောင်ရှိတဲ့ယွာကြီးအဲ့ဒီယွာကြီးမှာနောက်ဘဝကကိုပြုတ်ခဲ့တဲ့မကောင်းသောအကြံမကောင်းသောကံကြောင့်ကိုပြန်ဘေးဒဏ်ထိတဲ့တငယ်တယောက်ကိုကျုပ်အကြောင်းပြုခေါ်မယ်နောက်ဘဝကသူပါတွေလုတ်ခဲ့ပါလေသူလုတ်ခဲ့တဲ့အလုတ်ကမိမိရဲ့ကြောင်းတိုက်အတွင်းသို့အာဂန္ဓုအရှင်များကြွားရောက်လာတဲ့အခြေတကာများကဆွန်းစားပင်ကြောင်းရှိတန်ဃာအကုန်ပါဖျားလို့တန်ဃာကိုဆွန်းစားပင်တန်ဃာကိုဆွန်းစားပင်တော့အဲ့ဒီကြောင်းတိုင်ဘုန်းကြီးကအဲ့ဒီတန်ဃာတွေသူဆွန်းမစားသဖြင့်အဲ့ဒီတန်ဃာတွေဆွမ်းကပ်မှာဆွမ်းလှူမှာကိုပင်လျင်သူ့အနေနဲ့ကမနာလိုဝွန်တူအိတ်တမစရိယာတွေများစွာဖြစ်လာအဲ့ဒီလိုအိတ်တမစရိယာတွေဖြစ်လာတော့ခက်တာပဲတိတကာများနဲ့ငါအမြဲတမ်းနေတဲ့ကြောင်းတိုင်ဖုန်ကြီးငါ့အပင်သွားပြီးတာအခုတော့ကြည်စမ်းတန်ဃာဓုအလေကောင်းပါကျောင်းရှိတန်ဃာကုံပါဗျာလို့ဆွမ်းစားပင့်မဖြစ်ဘူးမပင့်မထားရင်လည်းဝင်းနီးတော်နဲ့ငါမှအစင်မပြေဘူးအလေမနဲ့ကြရင်တော့ခေါင်းလောင်းကြီးတော်ရှိသားပဲခေါင်းလောင်းထိုးပြီးပင့်ရမှာပေါ့ဒီခေါင်းလောင်းကြီးထိုးနေကြဒုံနဲ့ထိုးရင်လည်းဒီကိုယ်တော်တွေနိုးမှာမနိုးအောင်ထိုးမနောအောင်ထိုးမယ်ဆိုပြီးတော့တရားနာပြိဿကြီးမနဲ့အိယာကထဒီပြေတန်ဃာတွေမထခင်ခေါင်းလောင်းကိုကျွတ်တို့ဘာနဲ့ထိုးလို့ဆိုတော့တမန်းမြက်ကလေးနဲ့တမထိုးပြိဿကြီးခေါင်းလောင်းတမန်းမြက်နဲ့ထိုးလို့ညီပါဘုရားသူများရဲ့လက်လာပါသူများဆန်းစားရမယ်ကိစ္စဒါကိုပင်လျင်သူ့စိတ်ထဲမနာလိုဝန်တူပြီးတော့တမန်းမြက်ဖြားလေးနဲ့ခေါင်းလောင်းထိုးထိုးပြီးတော့အရာထဲဆွမ်းစားကြွတပားတဲ့ကြွသွားတယ်ရှင်များတဲ့ကြောက်ရှိတဲ့အာဃာနုတန်ဃာတော်ရယောတပိတော်တို့ဆွမ်းစားတန်ဃာကုံပင့်ထားတာပါဘယ်နဲ့ကြောင့်တပားတဲ့ကြွလာတုံးခင်ဗျာအိုးတကားတို့မလာခြင်းလို့အိပ်ပုတ်တဲ့ကိုတော်ကြီးပဲမျောမနေနဲ့ကတကကြွလာတဲ့ကိုတော်ကကြွလာတာလည်းသူတပားတယ်တွခွက်ကြကိုပြိတ်တယ်ကြွလာတဲ့ကုတော်သားကအရှင်မင်းအားနှိုးဘူးလားဗျာအမလေးနှိုးလိုက်တာခေါင်းလောင်းတအားထိုးတာတောင်မနှိုးဘူးမှန်လားဗျာခေါင်းလောင်းထိုးရသားနဲ့မနှိုးဘူးဆိုရင်တော့ဒီတန်ဃာတော်ကြီးရဲ့ရှေ့မှောက်မှာတပည့်တော်ဆွမ်းစားပင့်လျှောက်ခဲ့တာပါဗျာခေါင်းလောင်းထိုးလို့မှမနှိုးဘူးဆိုရင်တော့တပီးတော့အိမ်ကကတ်တဲ့ဆွမ်းမဖုံးပေးခြင်းလို့လားတူရီမဟုတ်ဒီအချိန်အစောကြီးအိပ်ပြက်မခံနိုင်ဘူးဆိုပြီးများနေရကြလေသလားဖျားကဲကဲကဲအရှင်ဖျားပဲတပီးတော့သူကတ်ပါမယ်ဖျားသူ့ပဲဆွမ်းကတ်ကြဆွမ်းဖုံးပေးပြန်မကောင်းတာတော့အတော့ကိုမကောင်းတာပဲပြိတ္တပြိတ္တကြီးအဲ့ဒီဖုံကြီးကောင်းသလားမကောင်းဘူးလားအဲ့ဒီဘုံကြီးမျိုးကိုခင်ဗျားတို့ကြီးညိုသလားမကြီးညိုဘူးလားကြီးညိုပါဗျာကျွတ်တို့ကြတော့ရောကြီးညိုပါဗျာဒါပေမဲ့နတ်ပြအိတ်ထောင်နဲ့အပြည့်ထည့်ခင်ကြလားသာမအောင်ပါကို
金牛的朋友，金牛在呀高原，金牛呀没，金牛在呀么高原，金牛的你呀嘛，咱俩这样别的吧，买了别的去。路瑞阿金牛买哦，艾迪盖头妹妹讲是，当阿的阿我姐讲是，看老么错误了，么错呀有老黑的呀那别的，他妈咪家里呢错别了，都是我的来啥个的。杜明也冷了吧？我被变开的。杜明没跟讲开的，过着的那里不话个苏地位，好，这都搞什么偏了车？搞得了对吗？人家这唱戏的，张阿元我都录了片。别的人家不老实，八元阿姨都，张阿元阿姨，八元阿姨都嘿。哎，你张阿元嘛，没嘛的要玩，都当你看着哩。哎，你哎，你这唱戏的张阿的哩，龙眼干干嘛？阿公龙，俺这搞嘛没压着，我这别大姐。姐姐，这样那别大，妹妹们露露，妹妹连摸也没承认呢。别阿叔阿伯的吧，俺的路温度那么远，不过呢，不得不提个伊拉的。哎，你这唱戏的张阿的哩，俺这搞嘛没压着。啊，白露皮狗哪里哈？哎，我说，哎，你这唱戏的演技，来受伤来家中，没家呀？他搞完家务吧？没有，啊，他搞完没家务吧？还没有，他搞完没家务吧？这要俺老爹俺那辈子，那啥昂的屋内的屋的要那的要上没来着。哎，你这唱戏的有啊？你俺这个妈妈呀，嘿，啊，讲土的话，啊，讲土的话，总有啊，你这嘛有嘛的路西，开到开到哪里？等俺路上的路有嘛的路西，比如说挂到家上不？嘿，路有嘛有的嘛挂，哼哼，怎么样？在咱这路也路有嘛有的没的，别大爷。路有嘛有的出来，有的嘛外边在别手办干物，都说转到来对嘛个，啊对干有嘛的路对嘛个，别大家怕对嘛着，啊对干啊对干，嘿，什么都人家的唱戏的演的个，路有嘛有呀啊，俺也是快来家着，俺也是快。没弄俺呀个，没呀也没弄俺呀的路用嘛罢了。都俺呀的个，没呀也俺呀的路用嘛罢了。该俺呀的快，俺路路家走。一路俺的卡先比路家。哎，你隔离单的地的没嘛罢的，哎你俺呀个俺的搞嘛没呀？后边哎你俺呀个俺的呀？嘿。都别干俺呀的把你比挂路用嘛个。那样俺这里快下就挂。嘛对对哦想嘛骗。那样俺这里快被俺老老来家着都当地地人没嘛把人那样俺这个这搞嘛没呀。我问那样俺这个呀。嘿都这把那边比挂。我来挂，我搞那么老板不挂，我咋的路啊？我来嘛搞那么老板不挂，嘿，都那样，我这路有嘛下下欧洲，但要谁是快挂？但要谁是快的？俺这个里当地地的没嘛，但要谁听个？他搞嘛没呀？我不干呀？哈，嘿，都听巴拉比挂。对着对着嘛呗，呱！这样谁个快家伙就呱？别那这样谁不老是快嘛？都，可能谁伢子？嘿嘿，他自己来快喊俺们快点路。别那就没有嘛，这样谁个受难嘛？我这样嘛，哥哥那个对比起来，都俺们这嘛对路昂黑，我这样嘛，哥哥为路嘛再没压不？哦，没呀没，嘟嘟着，这要干着，来讲讲呀嘛呢，对不对？
干这样谁是回来这样谁干那边的这样那边的回来你看这样的家吗你看这样的家这样那边的也干这样呢那才离他吧这样那才离过后边这边回来也不老是一样朝鲜那要死朝鲜那要死一样的啊你看我还是一样的家吗干这样讲你这样讲嘛我这样那比他都被崩上那快的来路说着嘿那地路路那路路个谁骗你的这样谁说着没收目光马骗把他妈走这样啊来搞你过后边这边快后边这边快速的这样那边的可能啊都在那地点没嘛个啊雷高谷都过有个呀拉家不过雷高他比后边这边快来的后边个朝鲜呢那要干了压拉的不一定啊的这边朝鲜要干了压拉的不一定啊的嘿对比过对比都应该的朝鲜的压力压力高妈妈压的没没有这样地道这样那边在于就不是你一边没听到吧你有你来那口你来那口来留下言我都不敢掉路吗我不敢掉步吗该地路路家族你那里面呀那要听我下几站嘿我都我在这嘛本地呀哈我喵喵戏我喵喵戏的你呀下几啊老款背来家在高欢呀当当当嘿都不如嘛小虾米的地里面呀那要费都要在他路嘛皮肤你头嘛皮吗哦但我来杀他都我连叫那么好苦你叫吧哦这路没路叫吧呢就得要听哦骗你的就连那地要听他几碗啦后边朝鲜你要这边朝鲜你要就连那地要听他几碗里就给这边别听几碗哦连路这里面上出八三路你要不要来那三路连路这里面多大骗了八三路你可来搞家了我把不多的你那么压位的我到过克雷港差别湖北朝鲜鸟湖北朝鲜鸟就把这朝鲜鸟听到没压力就会播你到林南路的路克雷港差别湖北朝鲜鸟湖北朝鲜鸟回来的情况吗哎你没嘛把这边干嘛呀我朝鲜鸟的路你妈来的都不一样到了把屁股我皮肤说的身上起来着嘞都算的第一年的宝马爸妈为什么我们喜欢别人当然要来我皮肤叫嘞第六所言第二地方妈妈那边的就多妈妈就讲这样龙啊妈呀的给啥干就多妈嘿都多大给啥没事没么大的撇的挂没么大的撇的挂来挂没有来过呀来呀马波你那么压呗都抓就来呀马波这都怕他拆呀为抓比较都给杀到家吧没看呀你们呀这要是六年头看呀大大不一样我那个大啊对了大家都要么刚讲比较我们拿路的谁的温度的谁的哎咱们是的压力大的我也没家比说也行这白天要提高没出来才比较难逃几用意思你们要你要出来多毛爷出门的时候你就都看皮巴里面走这都等下的出来的都要得到么高的路路的路径妈妈也他为没路这天有马的路基就那么路没把拉到第一次的月期到阿波马里罗里跑边比较这帮都有家人就没比妈咪把路我来地路吧会乖该该该批的面叫我告你不批的面叫我告你不来来来来来多下走手臂着老干啥导演的闹
高那个你比较才那要多啊卡但要家里宽要了别的巴黎了但要家里宽要了都是西的巴黎的三路道路公里而且来比较成名当然当然三亚的不管要比如当然三亚的不管要多啊卡格里里个没一起的啊回家啊路快过这样的东西开他们不买快过这样的东西开他们不买路啊格里起他的没嘛快车他们没车要加快车他们车就来比方说我只要车吧就个大力的吧啊不要你拿着手机来你拿着手机来应该应该第六季给我看呀该冒烟该李长年来都没对不这等他是要一批垃圾第一月里出来龙的那个家的该哟冒烟该李的那期望哦要将该李被逼的闹的应该的第六位的卡的快的楼梯赶到格雷马巴的美马也扩成过成名成立格雷其他的要家也扩成成名吗不有都只要车吧呀就格雷雷呢就扩成车吧哦马不有哎你给你找人是不是来哎你给你找人是不是来第三季啊不要看呀嗯好吧比乖好比那么我都应该在唱戏的等我有一个我的高妈妈要他肚脚跟你起着没跟快车车没没车他肚脚跟你起着怕跟也快车车没没车他肚脚哎你肚子呢姑娘的心里破裂了没来到哪里没我来过个屁的印度的七大文那么一来这屁屁上屁的我会注意几家吧我说呢这屁屁上屁我会注意几笔那个呀格雷个没得比例不管要了没得比例不管要多小屁到那家的给啥第一个连年来没得别第一个连年来快成成没没成家的你们要不等你可你们要不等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 都那个你要没抽烟但你我肉吧啊你们没问你我别比非狗那种麻烦哎呀这超市的就是我的高妈妈要来肚脚明明都前面在地上的肉你们要穿比着别个要来肚脚那么也吃着吃着不么吃路嘛不便宜都吃的面骨头你们要那样你们要麻木别他给家族了别他给家族了嗯都被路标来打着家也八位打家来家也八位耶过来轮胜了破了家的大母就被路你那么别难过没别难过就在这边嘴巴嘴着该大片那么没啊没变来也没啊我的不吃的没跟背后不没吃也不露了我们说露吧不我的片都得没看来不那么没大吃也我不比我不吃也没大不比吃不没露了我别比着啊啥也是我露的呀的啊吃吗这台龙这边龙都被干的了各级赛路啊够那地的啊叫我后悔都叫多了没呀那要拆了那啊地没看来不啊地没看来没啊都让没大钱也没那一块
ငါတော့မနေဘူးသွားမယ်ပြောကြနေပါဦးတော့ကဲကဲကဲကျုပ်သားလည်းကျုပ်ချစ်တယ်တော့ကိုလည်းချစ်တယ်ဒါပေမဲ့လို့လေဒီတိုင်းကြီးပြစ်ပြီလို့လည်းမတော်ပါဘူးသူမသိအောင်လှည့်ပတ်ပြီးတနည်းနည်းနဲ့ထားခဲ့တာပေါ့ကောင်းလားအေးကောင်းတယ်မှဒါပေမဲ့ဒီလိုလို့သူပြောတာနဲ့သူကြားကုန်လားမသိဘူးကြားကုန်မလားမသိဘူးဆိုဟိုကနားထောင်နေတာကြားတာပေါ့မကြားပဲနေပါကလေးကဒါပေမဲ့လို့မိဘများငှက်ပြစ်သွားလိမ့်မယ်လို့သူစိတ်ထဲတဆန်းကြီးညတ်မရှိသာသမီမိဘအာကိုးတာဟိမိဘအာကိုးတာဟိပြစ်သွားလိမ့်မယ်လို့သူစိတ်ထဲမယုံကြည်ဘူးပြောတာတော့ကြားတယ်သူပြောတယ်ရယ်လို့လဲသူတိတိကျကျဝေခွဲလို့မရပြစ်သွားကြစို့လို့ပြောတာပဲသူသိအဲ့ဒီလိုသိတဲ့စကလုံးလေးဘုကိုပဲသူကြမ်းရတဲ့အခိုက်ဘာမှနားမလဲရှာတဲ့ကလေးဆိုတော့လူကလေးညာလာလာပါသူတောင်းဆရတဲ့ဘုကငါသားပြီးတယ်နော်ဟုတ်ကဲ့ပတ်တတိရွယ်ကလေးရောက်လာပြီဟိုငါသားခွက်ကလေးနဲ့ထမင်းတောင်းမှုသလားတောင်းပါဘူးတဲ့မေမေတို့တောင်းကြွေးတာကျွန်တော်စားခဲ့ပါပြီဖေဖေတို့တောင်းကြွေးတာပဲကျွန်တော်စားခဲ့ပါတယ်ခင်ဗျတက်ဆောင်ตายเออအခုတော့လေဟိုမရလားဟိုပါဟိုအင်းကြီးအင်းကြီးမြင်ပါလေခင်ဗျအဲ့ဒီအင်းကြီးကလေဟိုကလေးလေးတွေဆိုတိတ်တနာတာဒါตายထမင်းပေးမယ်လို့လည်းပြောတယ်ရော့ငါသာဒီခွက်ကလေးယူသွားခင်ဗျဟုတ်ကဲ့စားလဲစားလာပြီကျုပ်လည်းဘာမှမစားရသေးဘူးသူပေးမယ်လို့ပြောတယ်လားပြောတယ်ငါသာရဲ့အဲ့ဒီအင်းကထမင်းပေးမယ်တဲ့ကလေးဆိုရင်လည်းတနာတာတဲ့ရော့ငါသာဒီခွက်ကလေးနဲ့သွားသွားဆိုပြီးခွက်ကလေးပေးလိုက်ကလေးကခွက်ကလေးနဲ့အဲ့ဒီအိမ်သွားထမင်းတောင်းကလေးအဲ့ဒီအိမ်သွားတော့ဘာမှမကြသေးဘူးမျက်ခြေအပြတ်လောက်မှာလင်မယားတယောက်နဲ့တယောက်ကင်ပြီးလစ်ကြလာလာလာသွားသွားဟင်နေပါဦးတော့ဟိုအိမ်ကမပေးလိုက်လို့ရှိရင်ကျုပ်သားလေးဘာစားမလို့အာသူကနေသူရှိသေးနေမလို့သွားလို့လာလာလာလို့အောင်ပြေးကြလို့ကြိုင်တော့ဘာတိကျသေးကုန်လိမ့်မယ်မှတ်ထားဟဲ့။ငါကြီးများနှမများမှတ်ထားဟဲ့။လိမ္မာတဲ့သာသမီကိုမပြစ်ရကြတော့လေ။မိုက်တဲ့သာသမီတချို့ငရင်းစားတဲ့အမွေပြန့်ကျင်ညာကြတာတွေ့ဘူးတယ်မဟုတ်လား။ကြီးအခုအမွေပြန့်တင်မကဘူး။လူပါဖြတ်ပြီ။တချို့အမွေပြန့်ကျင်ညာပြီမယ်လို့ဒီလူကိုမျက်ခြေအပြတ်မခံရင်သာသမီကောင်းတဲ့ဝင်ခွေရသေးတယ်။ဟိုမှာကလေးဥမမယ်လေးကိုလူပါဖြတ်ပြီးပြေးကြပြီတရားနာပြိတ္တ။ပြစ်ထားခဲ့။ပြစ်ထားခဲ့တော့ကလေးကခွက်ကလေးနဲ့အိမ်ထဲဝင်သွား။ဟဲ့ကောင်လေးဘဲကောင်လေးတို့။ကြာ။ထမင်းပေးမယ်ပြောလို့။မင်းကြာကြီးစီရတော့။ဖေနဲ့မေရပြောလို့။ဘဲလို့နဲ့ဖေနဲ့မေနောက်လက်ကြည့်ဟောပေမေပေမေတို့ဟောဗျာကျုပ်ပြေးသွားကြပြီဟင်နေပါဦးနင်းအဖေနဲ့အမေကရှိလူလားရှိပါတယ်ကျုပ်ဖေနဲ့အမေခုနကဟိုနားလေးမှာဗျအဲဟိုနားလေးဆိုရှိမှာပေါ့ဟဲ့ကျုပ်ကပြောလိုက်တယ်အဲ့ဒီအိမ်ငါတဲ့ကလေးဆိုတိတ်တနာတတ်တာပဲတဲ့ဘယ်တော့ကလေးနေလဲတနာတာမဟုတ်ဘူးထမင်းပေးမယ်ပြောလို့ကျုပ်ခွန်းနဲ့အယူခိုင်းလိုက်လို့ကြံကြီးစီကတော့တို့ပြောပါဟင်ဖေဖေတို့မေမေတို့ငါလိမ်ပြီးတော့ပြစ်သွားကြပြီထင်ပါရဲ့ဟင်ငါစဉ်းစားကြည့်လိုက်တော့ဖေတို့အမေတို့ပြောတဲ့စကားဥမာနားလေပြီအင်းကြီးတထောင်ရှိတဲ့ရွာကြီးငါတကောင်းမှမရတာသူ့ကြောင့်ငါပြောတာနဲ့သူ့ပါရဲ့ကျွတ်တို့ချင်းမြုပ်သေးတာအင်းကြီးတထောင်ရှိတဲ့ရွာကြီးကထွက်ပြေးလာရတာသူ့ကြောင့်ဒီကနေ့ဒီအချိန်ထိထမင်းဝအောင်လည်းမစားရဘူးတဲ့သူ့ပါတဲ့မိခင်သူ့ပါတဲ့ဖခင်ခွက်ထဲထမင်းမထည့်ဘူးတဲ့သူတို့ပြောတဲ့စကားတွေအလုံးချုံကြည့်လိုက်တော့တနော်
ငါ့ကိုမတဏှာလို့ပြစ်ပြီးတော့ပြေးကြပါဗောလားအဲ့လေမိမမြအပြစ်မရှိပါဘူးငါ့အပြစ်တွေကြီးပါလားအခုဒီအိမ်ကလည်းကြံကြီးစီယာငါထမင်းပေးမယ်လို့လည်းမပြောဘူးတဲ့ကလေးမြင်နိုင်လည်းမတဏှာဘူးတဲ့ဟုတ်ပါတယ်ခမညာကျုပ်ပေလို့မေလို့ကျုပ်ပြစ်သွားကုန်ကြပါပြီခမညာကျုပ်ကိုတဏှာလို့ရှိရထမင်းလေးကျွေးပါခမညာဟင်မင်းဖိနေမိကပြည့်တော့မင်းတို့အိမ်နဲ့ရောက်ရင်တို့အဖတ်တင်နေလိမ့်မယ်တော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 ဟဲ့ကလေးကခုဘေးကတောင်းခုဘေးခုဘေးခုဘေးကပြေးတာကန်းတဲ့ခုဘေးအိမ်လေလို့ခုဘေးအိမ်သွားခွက်ကလေးနဲ့မလီတော့ချိုင်းစီရတောတောနှင်းထုတ်ကလေးဘယ်အိမ်ကမှမပြေးဘူးဒီလိုနဲ့ထမင်းမစားရတဲ့ဘဝဒဇက်မိတ်အယိုးလေးတွေဂျိုးလေးတွေထမင်းတို့ဟင်းတို့တွေစွန်ပြေသွန်ချရာဖြစ်တဲ့တချို့နေရာအမိုက်ပုံတွေကအယိုးလေးတွေကောက်ဆုပ်ခွေကျွေးတဲ့ထမရေအိုးဝင်းနှိုက်လို့ငေါက်ထုတ်လို့ထုတ်ဒီလိုနဲ့မဆရာမတော့ရအငငအပြက်ပြက်နဲ့ကြောက်စရာကောင်းတယ်နော်ဝန်တူတာတွေနှမျောတာတွေဟိုခေါင်းလောင်းလေးကိုခေါင်းလောင်းကိုတရားနာပြီးသားတမန်မြက်ကလေးနဲ့ထိုးခဲ့တဲ့ကံနေနော်ကြောက်စရာကောင်းလုံးလို့အဲ့ဒီလိုမဆရာမတော့ရနဲ့အဲ့တော့သစ်ပင်ရင်စားတော့အမိုက်ပေါ်ဒီလိုဒုက္ခတွေကြုံပြီးတော့နေရတဲ့အခိုက်ရေလည်းမချိုးကောင်းကဆံမင်ကလေးကလည်းလိန်ကြည့်ပြီးတော့တခါမှမရိတ်တော့ဂုတ်ပေါ်ရောက်ကောင်းလေးကိုလမ်းတရက်ဖြေလမ်းတရက်အဲ့ဒီတော့ကများစားလားမသိဘူးเอ้งาญีเมียงาบ่เลยเม็ดซ้องโทจะบาเนกว่าเนาะเมนูก็ละหล่าอ่องท่าดาบากูก็တော့มีบ้าก็ไม่ปิ๊ดสุลูกว่าตะมินตะเตกูไม่ใหญ่ไหนยีไม่ชูไหนหญิ่ไปลูกเมนูอ่ะโหกุ๊กที่อ่องสะเปนเลดิท่าไปดิคอสเมติกโตพาโตอုံးสีโตบ่ละกว่าโมบวนโตบ่ละกว่ายีม้วยโตบ่ละกว่าเมนูนั้นกัดหยังมุ้มๆจั่นหยังเลดิบ่กว่าโหกองนี้อ่ะจี้กว่ากองมูกว่าโชเดกว่าต่อโชดากว่าသူကလမ်းမော်နေရလို့လမ်းတရေကိုကမင်းတို့ကလမ်းမော်နေတော့နေတာပေါ့ကွာအဲ့တော့မင်းတို့ကအိမ်အိတ်တာပါကွာနော်မင်းတို့ကလမ်းတရေအစ်စ်မဟုတ်ဘူးကွာအတုအတုဟိုကောင်လေးကလမ်းတရေအစ်စ်ကိုအိတ်တော်လေလမ်းမော်စားတော့လေအမိုက်ပုံဒုက္ခတွေကြုံပြီးတော့နေတဲ့ဖုတ်တစီလေးကြလို့အဲ့လိုဒုက္ခဖြစ်နေတဲ့ကလေးဟောဒီကနေ့တော့ဟေးရှင်သာရိပုတ္တရာကိုရောင်မြတ်ကြီးကလည်းသပိတ်ပိုက်ပြီးတော့ဆံခံကြွအလားမြင်တယ်ကလေးကိုကလေးကိုမြင်တယ်ဥမမဲစားမမြောက်ရောက်ချင်ရာရောက်ပေါက်ချင်ရာပေါက်လျှောက်သွားနေတယ်ကလေးနဲ့တူရဲ့ကောင်းမောကဆံမင်းနဲ့လည်းချက်ပြားကြီးဖြစ်ဖုံနဲ့အမိုက်ထင်းအိတ်ခန္ဓာကိုယ်လည်းအိုအစမ်းမရှိစပြန်တော့လေအမိုက်ပုံလေးကဟိုယိုးလေးကောက်သွားလေဟိုထမင်းယိုးလေးကောက်စားလိုက်သူ့ဖြစ်ပုံကိုတည်တည်ချာချာသပိတ်ပိုက်ပြီးတော့ရက်ပြီးတော့ရှင်သာတိပုတ္တရာကိုရောင်မြတ်ကြီးကြည့်သူ့အကြောင်းကြည့်လိုက်တော့ဥပနိတယမြင်လဲမြင်တော်မူတယ်လေတီလဲတီတော့သာဝကဝိနည်းကလည်းဖြစ်နေပါသဖြင့်ကြည့်ကလေးအပါကတ်ဟဲ့ကလေးဗျာအိုးဖုန်းကြီးကိုဗျာလုံးပြောရဘူးကွဗျာလို့ထူရတယ်ဗျာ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 အေးအေးအဲ့လိုထူကွမင်းမသူသားတော့ကျုပ်အမေသားပေါ်ဗျာအိုးတပည့်တော်အမေသားပေါ်ကြလို့ပြောရတယ်ကွတပည့်တော်အမေသားပါဗျာအေးလေအမေကမွေးတာတော့ဟုတ်တော့ပေါ့ကွမိမေကဘယ်သူတော့တပီတော့အမေကအမေပဲဗျာအေးလေအမေတော့အမေပေါ့ကွမိမေရှိသလားတပီတော့အမေရှိတယ်ဗျာအော်အော်မိဖေရောဟေ့ရှိတယ်ဗျာဘယ်နေတုန်းကွမသိဘူးဗျာအေးအမေဖေနဲ့မရှိတယ်ဆိုတမရှိပါတယ်ဗျာ
为信任陪你一种鬼妈来吧不要陪你妈妈的不要哎嘿你把我鬼啊陪你世界出来了地比较陪你妈妈的不出来啊陪你来没在看看那么来不可能妈来吧不要这边都是把你小表宝没陪啊这边都是哎你这边都没把你啊啥个爱的你的陪啊这边都是当地地的陈阿萨路这边都没跟我那么这边都当地有的陈阿萨路哎这这头阿的跟妈妈呀都快下子的陪啊这边都没把那把表的阿萨个把你啊来路奥米的这边都叫骗你家伙那别别嘛地下完了陪啊那原来那边的年头路这边的陪妹这边的叫出地给家的陪啊这边没办法这边的这个我们七个阿弥陀来打招给你各位阿弥陀打给我签呢一边家走路阿弥陀掉到阿弥陀我的陪啊哎没打七个没那些那个比那个七年没那个比来看哎咱路标的咱你来这边的家里的朋友闹到这边的快个来背了路里后面啊他们背了没个来所以咱那这边所以的快个来来说这边的他们都比的到那个开一张行不行这边的我没办法送比的比的比狗家比朋友没办法把别人的细胞不这里都啊别培养没办法把有啊这个特别呀啊看啥给家的都看的这里都叫毛培养都别把一位啊行不行这里都哎呀这小鬼都困难到那里不如嘛就没有媳妇培养还没把啥你都这里都哦啊买不那个啊有里的高瓦的陪啊会追查的是快这这里的看着看那啥呀的陪啊这看着看着这没多查的他们就他们都这个这里的啥呀的陪啊现在的不只有古罗面积哦但那是要把为了鬼这片没过夜为了鬼陪啊这里的路两个月不如啊过夜会被马路骗啊两个月啊谁不要让我挂都哭哭啊都得哭哭这里的话那么嘛你那么嘛是那么嘛哎路就有亲爱的骗这里的路跑的是不如啊定啊会被马路骗啊嘿没我不买就是六票拉过不都我不买来不要这边的 A 那个我们看一下我不要哦没我不买来的不要是不是要给咱俩了哦没给咱俩买这么贵这边的这个在哪里这个我不买来不要我不买不贵我来吧不要这边的在哪里等下我不买不买不要这边的面子我们要挂着等下我被我们出现这边的我请要毛牌啊现在的部队啊起的楼那位的阿佩路哦起不没有面积的面子嘿对对对对对对来来来挂着走现在的部队啊靠到没有多少等下西北来过应来撇多过应来撇多路等下西北来多嘞都也那不话个没讲呢啊这个你看你是来打的都呢啊都如多的现在的不得要过了年纪啊穿老母出来为了来欧个来起比着些可如面没戏哦这等他的牙机就是牙机别的大家都面路上面的够的边嘛够那么好看的门那路温度是一样嘛没家的别的叫谁要刚弄路这等差谁要刚弄路现在的不得要过了面积
都八卦的那村老母说的为了为啥老爷来平常老个来起笔的是苦没这个人嘛都不是这很大没车机比本来人的样子比的这么当伟大的家这叫谁啊高你啊这干嘛都到了不低看笔的原来怎么样我熬去这钱是他最母的比较这个里面谁来都看不把他们的干草月也很忙都要熬多准备来也很忙要熬多准备比较好那个话就都阿嘎努古多的们哪能问多的谁呢那喇叭一片西给多的秘密叫嘛秘密用难的嘛等卡拉的压力一啊别啊别顾看呀我呀顶比如阿头看的这都五八你的压力啊地马拉啊江山来的哈那里阿多狗看路也很大路批发也从我们封闭呀别那就从我们封闭呀也啦从这他妈我们啥呀地老的他妈我们三亚边的你哪个呀第一个呢现在的不是亚古罗米亚几个一生我看到呢年老呢千年不记来的哦罗德卡对他罗德卡对他电笔第一个呢不是那般三度马巴的也很不要来的一起这他妈都算我奥姆三亚夫第一个呢我个算啥本他的这个的无心的都可多变人嘞都可多变路嘞该嘛该把嘛啦也还拿一里长接本他哎没有把他比开的高嘛也比着嘛的卡的要穿阿布看一下这嘛呗那行落得个对的穿啥都变他的都走嘞那行对他了好的没有把嘛你也能别嘛转转的对啊对我从不出来的嘛老板啪揭秘吧一下培养的比较比较培养的比较我教育比较跟你们我的国人国人们我的比较也很提少小客人我不是三亚寂寞了的比较你咱们一培养这比较巴拉拉的来亚亚一个老个屁的也很那么提及的嘛来算老哪里算个大的路的大哪里亚生路行不行老七度妙没事这一头地来地开呀爸比啪好了爸啪这一头地满你一把没啪我穿不出来没弄我行这么啪地路呢现在的不得要过了面积牛的文笔的这个哎算啥算啥笔的嘿这个要拿着要送你送你天笔的后要帮我们一行的话是的弄牛宝马也喊得把戏的哎你喊我地村里刚不一刚开呢马拉巴皮马拉巴皮小鼻穿行不干的呢穿不干的呢连忙你的家家那那车鼻越多多大呗哎你的嘎嘎没鼻的你两年都还都太傻逼哎古旧古呢傻逼或者嘎嘎变了这张张呢我不是这样子的这个你穿个开来没得老大哥对他没老婆话的老婆话的将来朋友学生啊看转来的阿哥努当阿多的阿穿马杀子路因为都没穿个他没拿路比如靠浪到没他们也离呢出个的这干嘛啦你看你看你看过不了干嘿
သူများမကောင်းကြတာအခုတော့ကို့ဘေးကနေပြန်ပြီးတော့ထီနေပါလားလောဒကဒိတ်တာဆွန်းဘဲတဲ့ဥပိ္ပစေဆရာကြီးကငါတနာလို့ငါတနာလို့ဒီကနေ့ဒီချိန်ထိလဲဆွန်းတထမဝအောင်မဆရာလာခဲလိုက်တာတော့ကောင်းငယ်မော့ကြည့်တော့လဲမောင်းကတိတ်တော့မယ်နေကခေါင်းမတည့်နေပြီဒီနေ့လည်းပဲလို့နီးနေမှာဆွန်းတထဝအောင်စားရမယ်မဟုတ်ပါဘူးမျော်ရင်မျော်ရင်နဲ့ပေါ်မလာဘူးနောက်ရှင်သာရိပုတ္တရာကိုရောင်မြတ်ကြီးပြန်ကြွတာဘာရှင်သင်ဆွန်းဖုံးပေးပြီးပြီမဟုတ်လားတတိတော်ဘသူကကတ်လို့လဲခင်ဗျာဟေးဟဲ့ကရှင်တခါတယောက်ဟိုဆွင်းနေရောဆွန်းနေရောပြင်ပြီးအဲ့ဒီလွတ်လိုက်တာပဲလင်မကြီးနဲ့စားတဲ့လင်မင်းကြီးပါဘူးကျွတ်တို့ခုခဲနဲ့မှန်တော့ကဒီလိုပို့လေသလားလို့ပေါ့ဗျာမလာပါဘူးခရာအေးနောက်ဘဝကပြုတ်ခဲ့တဲ့ကိုကံကိုများညံနဲ့ပြန်ပြီးဆင်ခြင်မိရလားငါရှင်ပြီပါပြီခရာဆင်ခြင်မိပါပြီခရာအလေးသို့တော်လဲငါရှင်မနဲ့ဆွမ်းမဖုံးပေးရတော့လေညနေစွမ်းငါခံပြီးတော့ကျွေးမယ်ညနေစွမ်းခံကျွေးမယ်တဲ့ယူပြိတ္တဘာစွမ်းလဲညနေစွမ်းဆိုလို့ခမည်းတော်စားတဲ့ထမင်းတွေကိုဆွမ်းခံကျွေးမှာမဟုတ်ညနေစွမ်းဆိုတာစတုမတူတို့ထညက်တို့တကားတို့ကြံရည်တို့ဘီလာရည်တို့ပေါ့ဗျာခုခေတ်လို့ဆိုရင်ဘုရုံးကတော့ဒီအရည်ကြီးကတ်ကြသလားရှိသလားလည်းမသိပါဘူးညနေစွမ်းတပိတ်ကြီးနဲ့လှက်ပတ်ပြီးဆွမ်းခံတော့စတုမတူတွေတပိတ်အပြည့်ရရှင်သာရိပုတ္တရာကြီးအားရဖန်ကြပြီခုချင်းဒီဆွမ်းနှစီမှမစားရသေးဘူးကဲငါရှင်ရော့ရော့ရော့ဖုံးပေးဖုံးပေးဆိုလက်ကလေးနဲ့နှိုက်မဲ့အလုပ်ပြန်ရုပ်တယ်ဘာဖြစ်လို့လို့ငါရှင်မှန်လားပါဗျာတပိတော့လက်နဲ့နှိုက်လိုက်လို့ရှိရစတုပတုပျောက်ကုန်လိမ့်မယ်ဗျာမပြောက်ပါဘူးလေ။ကြိုင်ကြိုင်ကြိုင်ငါရှင်ငါလက်နဲ့ကြိုင်ထားမယ်နော်။ဖုံးပေးဖုံးပေးအားရအောင်။ပြိဿတပိတ်ကြီးပါသူ့မပေးရဲဘူး။တပိတ်ကြီးပါမပေးရဲဘူး။အပေါက်မပါဘဲနဲ့ပြောက်ကုန်မှာစိုးလို့။ကြောက်စရာအတော်ကောင်းသနော်ပြိဿ။အဲ့ဒါနဲ့တရားနာပြိဿကြီးရှင်သာရိပုတ္တရာကိုရောင်ညာကြီးကသဘေကြီးကိုင်လို့ငါရှင်အာရအောင်ဖုံးပေးလို့ကိုုံရောသဘေတလုံးကိုုံရောပေါ့တထမမဝခင်ပဲပရိနိဗ္ဗာန်စံမဲ့နေ့နောက်ဆုံးတထဒီစတုမရုဇွန်တထဖဲကဝအောင်ဖုံးပေးသွားရဒီလိုစတုမရုဆုံးတထဝအောင်ဖုံးပေးပြီးတဲ့နေ့မှာဖြစ်ရင်လောတကဒိဋ္ဌမထေကြီးအနုပါဓိသေသခေါ်တဲ့အကျွမ်းမရှိတဲ့ပရိနိဗ္ဗာန်ဆံဝင်တော်မူရရှာသည်ကြောက်စရာကောင်းတယ်နော်နိဗ္ဗာန်ရောက်တာတောင်အငန်းငန်းအပြတ်ပြတ်နဲ့ရောက်ရဒါကြောင့်ခမည်းတော်ကျွတ်တူလည်းပဲဒီစိတ်ဒီအကြံဒီမကောင်းတဲ့ကံတွေများမပြုတ်မိအောင်လို့ဒါသတိပေးတဲ့အနေနဲ့ဒီဇာလန်းကိုဒီနေ့ဟောရပါသူများမကောင်းကြတော့ကို့ဘာဖြစ်ငင်းမလားရှေးတုန်းကကြားဘူးမှာပေါ့ငငယ်တုန်းကဖို့သူတော်တယောက်ကြောင်းရှိရွတ်လိုက်တာသူများမကောင်းကြံကိုပြန်ပေးရန်ထိဘယ်လန်းတော်တော်သူများမကောင်းကြံကိုပြန်ပေးရန်ထိမုန်းတယ်မတယောက်ကဖို့သူတော်အတော်အမြင်ကတ်လာအမြင်ကတ်တော့တွေးကြသေးတာပေါ့ဒီသူတော်ဘာပါလဲမဟုတ်ဘဲနဲ့ကမ္မထမ်းမဟုတ်ဘာမဟုတ်ရွတ်လိုက်တာသူများမကောင်းကြံကိုပြန်ပေးရန်ထိဘာမှလည်းမသိဘူးကဲဒင်းတော့ထိစီရောဟာဆိုပြီးတော့မုန်းရှက်ကြီးတစ်ချက်အနံ့အရသာနဲ့ပြည့်စုံအောင်လုပ်ပြီးတော့အစိတ်တွေလူးပြီးတော့ပေးလိုက်တယ်ဘုသူတော်ကကြည်ဟာမှုရတာပါလားဒါတော့မှုရတယ်တော့အရသာရှိမဲ့မုန်းငံနဲ့မတန်ပါဘူးလေဖခင်ကိုတော်မြတ်ကြီးဆွမ်းတော်တင်ပါပဲဖခင်ဆွမ်းတော်တင်လိုက်ပါရောဗျာဖခင်ဆွမ်းတော်တင်တော့မုန်းတယ်မရဲ့သားကလည်းအဲ့ဒီကြောင်းထားတာဆွမ်းတော်တဲ့မုံကြီးသူသားအောက်ကြိတ်လိုက်ပါရောဗျာဇန်ခဲဇန်ခဲနဲ့ဖို့သူကကြည်ဟာကလေးမင်းမဲ့လို့ဖြစ်တာတော့အဲ့တော့မင်းမဲ့လူတဲ့မောင်
妹妹，哈的妹，啥的妹，你都别搞迷。妹妹，留点梦长好，好多着。嘿，今日叫他掉哪吒？叫他掉哪吒？哒哒哒哒哒，都没到好几张。叫他这样蒙孙老人搞啥了？哎哎，孙老人是不是孙老人啥的？路人那得理他家了。哦，这里为啥吧？孙老人，得理他啥呢？几乎孙老人蒙搞啥来着？第二那边的三根三根的隔离。 对呀，说家话说，叫哪的要送哪的，蒙搞啥路？啊，谁把被被把这路来收呀？我没嘛，我也别路撇了。好的，北京手机没啥办的，别个来的搞啥过嘛嘞？北京手机的破土着，谁收了？谁收了？记啥？都没啥办的。不哩，都啊，没啥办，收了点了，叫哪里搞啥的嘞？不哩，不都打里面撇把嘞？不都打里面撇把嘞？那都要比啊啦。 别人来要这样那边的多可怜，叫哪里来对？别，他妈，可别打理的，从哪里蒙你搞啥路？别，哎，没嘞，过去那把我那哈过去，打别了，打别了，别说俺们来跑路了，干嘛唱啊？我想偏偏过来比，啊，干嘛唱别多？啥子？干嘛唱不完好的？ 都哪里做几笔了？俺们来跑多了，干嘛唱啊？我想偏偏过来比，哎，这个都二笔了哈。都面没讲进来的，没嘛，跑多了就得干嘛唱唱，各边不一张地路，都哪会不一样吧的？这个，第二张就都这样，那边不一张地了嘛，搞那二楼的，地上那个啥笔了？都哪得微微个小人家吧的，不要想呀嘛，把哪里都没，都哪里都加不满。 加不啦？何东啊哩？何东啊？佛祖庄的话是在讲嘛？佛祖庄，佛祖庄，都伢个二里的伢个佛尼路好的，好吧？伢就这个佛祖庄个多少钱？就这个佛尼个，二里佛祖庄的伢那边的，哎呀，他临时没伢的要硬多少多少来了，来要不就咋？ 来了，走走，叫叫吧走。来要不就打，看，够来够那不？临时没伢那骂哟，临时没伢那骂着，这伢那边的，这样那的，确实露出来。我那个来瞧的露露，露个来也得忙，但是没有回来弄多的，怪一把肉啦。我明白个，人家还就没事，屋里拉进拉着，地里边不？啊，确实露出来。 叫俺跑多少个了？这样那边大姐，人家小的露露呢，慢慢的那个没来，十个娃里都要哭面子，要多少？哎，不也有的露露呢？我临时中了这样那边的，多少也不包，么多少也不包。哦，大姑的出个讲讲胖胖的亲友的。 มะก้องเนี่ยเอาจีเหมี่ยวไปได้ทะชิงอ่ะบ่ล่ะยอๆฉิดตาแท้โคจังโคเวฉิดยาดูรวยมาบาสุล่ะเวอดอซ้อเนี่ยทะชิงนี่บ่จี้ยอๆฉิดตาบ่เอาโคจังโคเวเนี่ยตะโลเนี่ยเตียนน่ะบะยิตาอยู่ตั้วลูกกะเลยเนี่ยมองตัดชิไม่เอาไปเลยโดซัวเรกวนไอ้บ่ารอล่ะลาจินลาร่อเฉ็บไปดีก็เลยตะมันตาลาเกเมเลยสักกะวาเลดูยะคู่เมียซัวตองสอกยอก ทีโลนี้ล่ะตะนี้ตะไหนจ้ะเตียนน่ะปิตัยลินลุเตะหลูก็ญาจีเม็งกองเปียงอะลาเปียงอะลาฮอดอเอ๊ะไอ้กันหลูเปียงล่ะพี่ทีนี้ลาๆๆๆพอดูดอกระทุ้งซวยขอตัวอะลิเล็ดซวยขอตัวกระทุ้งซามันมาอยู่บ้านซวยเหรอฮ่าๆๆๆท่านเล็ดซวยขอตัว เล่สวยขอตัวไปแล้วจะไม่ฉะท่าได้ลูตะไทมันลุดตะลุสินโอจีได้แท้สินโอจีแท้တော့ข้องกันเนเนอแท้หมอกไปป้อนี่เอ้อบั้นโซจีกอกอบบั้นก็เลยปะกาญญาหลอกสุบปะกาญญาหลอกอะไรกองก็สุบแต่บั้นอุบไล่ตัวตู่ก้องนี่อ่ะบั้นบอกแท้ก็นี่ผู้ผู้จีถั่วเฮ้ดิรอลินลุดตะลูก็เบียวแท้เนี่ยมาลุดเอาเฉยพี่มาอ๋อมีบ่เรียนก็ช่องๆจองซ่าซุมเลยจุ้ยตึ้งน่ะ
mình mà nhà trên cái đâu bắt đi nhà con lên giá này mình mà lên bò ấy là lù giò với lù bò với mà thằng chú mình mà lên lên giá đấy thằng mấy bố chồng này ngày sau trong xa mà cả cái làm gì mà thì xéo mà mới bây giờ bà đâu hả ô đó này đó à sang lâu lâu ô chứ đâu có sai gì trong thà để một lá đó có sai mà để thu thu khỏi để máu để gì lì cháu ấy là để máu để gì nhà ngã cao này, yêu mình này xuống đó, ông mau đi chạy mày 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 gì? Ê, ngã quế là để mau đi ngã ta kha mà thu mày gì vậy? Thì đó mấy má gặp yêu đấy, toàn thế toàn đấy, chém xí mà giờ thêm mì la bà la sụp bị lăng quăng thu bạn đấy, à nên nó là sang gì à? Phố đồ ở trung nhà sinh ra đấy, ngã mau sụp bị sao đó mà? Sao đó mà tu? Ngã gấu mong số bi đó sao đó mà mong nó oai ông mà oai ngã ru cái sao bỏ đó mà? Na hoa mong thu đấy, tiêm bổ gì chứ? Lá lê ha thu lại, du hu hu. Liên lúc đấy du vào rồi. Hì, mong đàn nhà bên này phiền. Ờ, đó này, xin ô bỏ mong thà rồi, xin ô đấy là chuẩn là đấy, đàn rồi, lại đàn bỏ đó. Mấy mà lại biết thật nó đã khá thu lại đu hu hu hê biết gì gì mà là ồ đó này đã ra này xa ra ra nên chá lộ y nì ra máu đọng nên chá lộ y bí án ra thu gọng lại thu nì cho chá thu lại đu hu hu mà hô hù bây giờ nà là đó đu nà nà biết là ai đi na na ở bì đó lên lâu đã lùi lại thu bì đó đi ăn à bì đó biếng ai đó ta xí đâu nghe bông nhện nó chỗ đâu nghe nghe cái hồ phê gì miếng mì gì miếng biếng đấy sao mà thắt không học đâu có bao giờ chín chín bọ mà con này lùi na đi vui vui sáng sủa đã vào vali bò là à em qua bán sốc lì phê phô tu đó ai cha vi ai yo bọ à ai ông này đó là bạn giúp lì phải xin ông bà cái chỗ đấy, làm cha này giàu đó, tu cái ông này tu bộ, tu phe tu tu bị thế khích khích gì, hàm anh ấy xong lại lấy quan na lấy để thấy, thấy gì thu ra cô bây giờ, xong lại lấy quan na lấy để thấy, bây giờ tâm mang ta giàu lụt là vô lệ, bây giờ giàu lụt à, đi lâu này đi hàng nào bây giờ nín là lại ta. Nào giờ chẳng hòa lên mà xí đồ ạc tạm bí là thật chuyện này đã gố bí ta chạy lưu cái lý ở đây mong tất xí mẹ phê lê rô dọa rê quê ấy bà rô la ạc tạm bí lại tòa rô dọa chẳng này hòa gà đông tà rì à bố chí lại đó bù rì àm chọc dê bú tí đó mà lãn lãnh nó đấy ạ chàng bò lê chọc dọa bí xô đấy ạ chàng bí ạm bí đó tù ạ bà yê yô tà lô lô nè tâm anh đang là gì mà vậy lê hê mà nên nhà gà đù nà tê gô quê gà cháu là gì vậy lê mà dòa rò bù rê bây giờ nào biết dòa rê đá lâu chứ đô tê yà nà bây giờ chỉ là mà gào nè ở lâu tê đù nà tê bì rò đi gà nè gà xa huê huê gì xào nhà bà dô cao mù nà bây giờ chỉ lô tà gà tê giá mà thê tê yà nà bây giờ bà rì nè bán sáng dì ạ thị mà hoa ta hoa này ta thật thế hoa ông phong bì tòa giả dò kì xa thì tu mẹ mà gong chàng lù bà thế bây giờ cô bê răng thi lù âm hi bê răng giả lâu đi thì gần nè nhà nà yì bèn tà chè thô gà nì ạ chì mà nè thị tâm mà nè kai mít tà bù giả ông sù giả nè phiền sơn sơn lì chua giả bộ thà gà bà lù mà mẹ gà ta chà nà gô xì mẹ bà dê à lòng ngô yên nhà cho yong la zà rè tiyan hạp yếch tà chì chan nà chà vá zì à lòng ngô yên nhà cho yong la zà rè tiyan hạp yếch tà chì chan nà chà vá zì kèy ịn tiyan bó chà vá zù át đà kì hì bèo thamyà hò thamyà rè gà dà vò mè chà vè ập dì tùy gà lè yên chì yên nè phong mông zì tùy bì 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 thò mì mì lù ịn gà thà nà dò nếu vô đàn đô dì khánh vệ dạp dạ nhạc vệ rõ nếu vô đàn đô mít đà yếp bạc khá sang lại mẹ
ဒီဘုရားတွေဝေးရတဲ့မြန်စီရောချစ်တာရာဆွေကလျံပြီးကိုစိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြောင်းပါလေတော့ပြောင်းကြစေကုန်သတည်း